ကျွေးအစင်းတို့ဝင်တဲ့ညနာမျိုးကိုပတ်ဆိုင်ခြင်းကြတာပေါ့ဟေးကိုကျအစီအပြင်းလေးပါလားဟာဘယ်လာရဲ့တနခါတူဝေးလေးလေးမှဖြစ်မယ်မအားလက်တဲ့အခြေအနေကြမှာဘယ်လာရဲ့အတူဝေးဖောင်ဒေးရှင်းလေးကိုလိန်ကြဆိုအာရင်ခုံမော်ရဲ့အကယ်ဒမီကဒီနေ့ကဟိုဒါရီအများကြီးဆိုတော့လေပို့ပြီးတော့မှရေခေါ်မယ်နေ့ချယ်လန်ဂျင်းဖြစ်တဲ့ပို့ပြီးလက်ခုပ်တီးပေးမှာ ကိုရိုင်းကတော့ငါကတော့မကြည့်ဘူးเนาะပြောအကယ်ပြအဖွဲ့ဝင်တွေအားဆိုတိုးသွားတယ်အဲလိုမျိုးဆိုတော့အဲပို့ပြီးတော့မှရင်ခေါ်မယ်နှစ်ပေါ့ကျွန်တော်ဆိုဘလို့ခံမှန်းနေဘလို့ခံမှန်းလိုက်တာနဲ့နေနေပြီလေမနှစ်အရင်နှစ်တည်းအားဆိုလို့ရှိရင်အခုကတော့ခံမှန်းခက်တဲ့ကားကြီးပါအဲကိုရိုင်းတော့ရင်မပေါ့ပါဘူး